ငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animus Anime ကနေပြန်ကြည့်ဆူလိုက်ပါရယ်ဒီနေ့နဲ့ဆက်ပြီးမဲ့ Anime ကတော့ Parapi Komen ရဲ့ Episode 6အထိပဲဖြစ်ပါရယ်ခါပဲလဲဆန်နဲကိုဝင်ထိုင်နေရင်းနဲ့ပွဲကြည့်နေတုံးအေကိုကသချင်းစုဖို့လုပ်တယ်အေကိုစုလိုက်တဲ့သချင်းဟာခါပဲကြောင့်သားဘွားတို့ကနားထောင်နေကြတဲ့သချင်းဖြစ်လို့အံ့ဩနေပြီကျောင်းမအမြဲအနိုင်ကျင့်ခံနေရတဲ့ဆာဆာကီဆိုတဲ့ဘဲလေးနဲ့ခါပဲဟာအချိန်နဲ့ချင်းတူနေခဲ့တယ်နောက်ရမှာတော့အေဘဲလေးကကွန်ဖူရဲ့အခွေကိုခါပဲစီကိုလက်ဆောင်ပေးလိုက်ပြီးနောက်ပိုင်းကဆာလို့သူတို့နဲ့တဖွဲ့တည်းဖြစ်သွားခဲ့တယ်ရမ်နဲ့ဆိုရင်ငါ့ရဲ့အတွေးခေါ်တွေကိုဆာလာတွေဖြစ်ပြောင်းလဲနိုင်တယ်ပရိသတ်တွေထောက်ခံမှုကိုလည်းရရှိခဲ့တယ်ငါလည်းရက်ကိုအရင်ယူတွလာခဲ့တာပေါ့ဒီဆော်လေးတချင်းဆိုတာကရင်ထဲကိုဟတ်တိစေတာပဲတချင်းပြီးတော့လစ်ဖို့လို့တော့ဘော့စ်လည်းရက်ပတ်တဲ့ဆတော့မှမို့လို့ဆရာကြီးခါပဲနဲ့ခုံမင်းတို့ကိုဖိတ်ခေါ်လိုက်တယ်ပရိသတ်တွေလက်ခါပဲကိုဝင်မြိုင်မှုဖိအားပေးနေလို့ငါ့လိုအခုမှရက်ဆာဆိုမဲ့သူကိုတော့ကြောက်နေရင်တော့မင်းရင်ပွားတော့သွားပြီပဲငါကရှုံးမှာမဟုတ်ဘူးနော်ဘာပြောတယ်မိုက်ပေးစမ်းရှက်ဖြုတ်တော့မှာပဲဒါပေမဲ့ရက်ပြန်ခွဲမှာကအနိုင်ကိုဘယ်လိုဆုံးဖြတ်မှာလဲပရိသတ်တွေအပေါ်မှာပဲမူတည်တယ်သူတို့ရဲ့ရင်ထဲကဖိုင်နဲ့ပရိသတ်တွေရဲ့နှလုံးသားကိုယူနိုင်တဲ့သူကအနိုင်ပဲပွဲစားတော့ခါပဲထိုက်ခြင်းကစရွတ်တယ်ခုံမင်းလည်းပြန်ဖဲလိုက်ကခါပဲကသူရထားတဲ့စုတွေနဲ့ပြန်ဖိုက်တယ်ဒါပေမဲ့ခုံမင်းရဲ့ခေါင်နာရက်တွေကိုလည်းခါပဲကလက်နေရကပရိသတ်တွေလည်းရှက်အားပေးနေကြတယ်ခါပဲလည်းခုံမင်းကိုရှက်ဖုတ်နေကခုံမင်းလည်းပြန်ဖုတ်တယ်သူကခါပဲကိုလာပြိုင်အောင်လှုပ်လိုက်တာလားဒီဘဲကြီးကဘာတူလဲကျမရဲ့ဖြူဟာမှုပေါ့ပြိုင်ပွဲရဲ့ရာလက်ကတည်ရကြသွားလို့နောက်တော့ပွဲထပ်ပြန်ရတယ်ဒီတစ်ခါကျတော့ခုံမင်းကစရွတ်တယ်ခါပဲလည်းပြန်ကောင်းတာရွတ်ကခုံမင်းလည်းခါပဲရဲ့အနေချက်တွေကိုဖိရွတ်တယ်ခါပဲလည်းသူ့ရဲ့အကြံစာရက်တွေကိုရွတ်လိုက်တာဝိုင်းအားပေးကြတယ်ခုံမင်းကတော့ကပြားထားရုပ်လိုက်ပြီးအဲ့ဒီအတိတ်ပဲကိုကွန်ဖူကအဲ့ကိုကိုရှင်းပြတယ်ခါပဲလည်းခုံမင်းကြောင့်သူပြန်လည်နှုတ်ထလာပြီဆိုတဲ့အကြောင်းနဲ့သူပြန်လာပြီဆိုတဲ့အကြောင်းတွေကိုပြန်ချိပလိုက်တယ်ပရိသတ်တွေလည်းဝိုင်းအားပေးကြတော့တယ်အနိုင်ရလက်ကိုချညာပြီးတဲ့နောက်မှာတော့မင်းဖိုင်းနာသေးလားဟာမနာတော့ဘူးငါရဲ့စိတ်ခွန်အားတွေကကူစားပေးလိုက်တာပဲဖြစ်ရမယ်အဲ့ဒါပြီးတော့ boss ရဲ့အခန်းထဲမှာတော့ခုံမင်းကမနိုင်ဘူးဆိုတော့သူမပါတော့ဘူးပေါ့သူကငါ့ကိုနောက်ဆုံးအပိုက်နဲ့တီးသွားတာဂရီတိုင်းမင်းဆန္ဒတစ်ခုကိုဖြည့်ဆည်းပေးမယ်ကျွန်တော်ရန်တန်းတရလိုချင်တယ်နားလဲပြီးရပါတယ်ကျွန်တော်ကဒီတိုင်းပဲပြောလိုက်တာပါကျွန်တော်ရဲ့ဆန္ဒကပြည့်ဝသွားပါပြီအဲကိုမင်းရဲ့တချင်းတန်ကငါပထမဆုံးရက်ကျွတ်တဲ့အချိန်လေးကိုသတိရစေခဲ့တယ်ကျွန်တော်လိုချင်တာကရပါပြီမင်းရဲ့ဝင်ကြောမှုကောင်းတဲ့ဖြည့်ပြည့်မှုနဲ့ယုံကြည်မှုတွေကြောင့်မင်းအနာကိုရရှိခဲ့တာပဲရှုံးသွားတဲ့ဆိုပေမဲ့ကျေးဇူးပြုပြီးကဘာကြီးကိုဂီတာနဲ့ဖြည့်ပြည့်ဖို့အတွက်ငါတို့ရဲ့အဖွဲထဲကိုဝင်ပေးပါကျွန်တော်အဖွဲထဲကိုဝင်ပါမယ်အားကိုးမယ်နော်ခါပဲထိုက်ခြင်းတကားတစ်ဖက်မှာတော့အဲကိုရဲ့နံပါတ်1ဖန်ဖြစ်တဲ့ခုံမင်းရဲ့တရှူကခုံမင်းနဲ့တူကလပ်တွေကိုသွားပြီးခါပဲရဲ့တရင်ကိုစုံစမ်းကြကခါပဲကြတဲ့တချင်းကိုအဲကိုကိုတီးဆူခိုင်းခဲ့တယ်ဘီဘီလော့ချ်ကဘာတန်တာလဲခါပဲရဲ့တောက်ဆရာထဲမှာခုံမင်းရဲ့အစာချေစင်းတွေထျော့ပေးခဲ့တာပဲဖြစ်တယ်အဆုံးထိရှိပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်